မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အာနာရှင်ကောက်တဲ့တကောင်စင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာကိုကျော်ခဟုတ်ကဲ့အလုံးတည်တဲ့အတိုင်းလားစစ်ကောင်စီကတော့သူ့ရဲ့ mission ကိုစရယူတယ်အော်တိုဘာတရနေ့ကစပြီးတော့ပြည်လုံးကျွတ်တကောင်စင်းကိုစပြီးတော့ကောက်နေတဲ့အလုပ်ကိုစလုပ်နေပေါ့ဒါပေမဲ့မေးစရာရှိတာဘာလဲဆိုတော့လားဒီ2021နောက်ပိုင်းမှာဒီတော်လန်ရေးအဖွဲ့အစည်းတွေအောက်ကိုနိုင်ငံရဲ့နေရာတော်တော်များများကကျသွားပြီဟုတ်ကဲ့ဆိုတော့အဲ့နေရာတွေကိုတချို့နေရာတွေဆိုရင်စစ်တပ်ကဝင်ပြီးတော့လှုပ်ရှားသွားလာနိုင်တဲ့အခြေအနေတော့မရှိတော့ဆိုတော့ဆိုတော့အခုကောက်မဲ့ပြည်လုံးကျွတ်တကောင်စင်းကပြည်လုံးကျွတ်ညီပါအောင်မလားပေါ့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆက်ဆွနေပြီပေါ့ဟုတ်ကဲ့ပြည်လုံးကျွတ်တယ်မကျွတ်ဘူးဆိုရယ်အဖြေကကိုကျော်ခမေးသွားတဲ့မေးခွန်းတွေမှာတော်တော်များပါပြီးသားပြီအဲ့တော့ကျွန်တော်ကအဲ့မေးခွန်းမဖြေခင်မှာအရင်လည်းဖြေချင်ပါတယ်ဒါပေမဲ့ဖြေခင်မှာကျွန်တော်ဒီတက်ပုံတပုံပြချင်တယ်အဲ့ဒါပြည်လုံးကျွတ်တကောင်စင်းကောက်နေတဲ့အချိန်မှာဘယ်လိုဒီမရောက်လဲဆိုလာပြီးတကောင်စင်းကောက်တဲ့အဖွဲ့ကလာပြီးတော့တကောင်စင်းလာကောက်တာပေါ့နော်ဒါအိမ်မှာတော့မဟုတ်ဘူးတတိယရာဆိုတာအိမ်မှာမဟုတ်ဘူးလို့ကျွန်တော်တို့နေပြီးတော့ရိတ်တာမှာခေါ်ပြီးတော့ကောက်ရတကောင်စင်းကအိမ်မှာကောက်မှာမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့အခုကကျွန်တော်သိတာတကောင်မှာကောက်တာလားနေ့လယ်မှာကောက်တာလားကျွန်တော်မသိအောင်အဓိကတော့ပြကျင်တာကတော့ဒီခေါင်းဆောင်တယောက်အနေနဲ့လဲအောက်ခံနေဆိုတဲ့ပုံစံရှိုးကျင်တာထင်ပါတယ်ဒါပေမဲ့လှုပ်တဲ့နေရာကသူ့အိမ်မဟုတ်ဘူးနဲ့အိမ်ကိုမပြရဲလို့လားတော့မသိဘူးပေါ့နော်စဉ်းစားကြည့်တာပေါ့ဟိုဘာကြောင့်ဒီညမှာလောက်တာလဲတော့မသိတချို့ကတော့ဒါကိုခွင်းတူးကန်ဆိုပြီးတော့တောင်းမှာပဲညောင်ရင်းနေထားရညောင်ရင်းနေထားရပေါ့ဆိုတော့ဟိုကျွန်တော်အဲ့လာမဟုတ်ကျွန်တော်အဓိကစိတ်ဝင်စားတာဘာလဲဆိုတော့အခုကျွန်တော်မေကွန်းတွေလိုက်ကြည့်တယ်မေကွန်းလိုက်ကြည့်ကြတာအခုမေကွန်းမှာ68ခုရှိတယ်ကျွန်တော်သိရတယ်ဟုတ်ပါဘူးအဲ့ထဲမှာအဲ့မေကွန်းတွေမှာတချို့ဘာလို့ကြောင်တက်နေလဲဘယ်မှာအတန်းတက်နေလဲဘာလို့အတန်းထွက်တာလဲဆိုတဲ့ကိစ္စတွေပေါ့နော်နောက်ပြီးအဲ့လိုမျိုးတွေမေကွန်းတွေကိုလည်းနည်းနည်းသူကအနေကွန်းတွေကိုလည်းမေးတဲ့အပြင်အဲ့လုံသားအင်အားဆိုင်ရာမေကွန်းများဆိုတဲ့အခါမှာတော့ဟုတ်ကဲ့လုံငယ်တဲ့ခုနှစ်ရက်ကတနအီလုခလာစာရှိခဲ့လားဘယ်လိုလုခိုင်ခဲ့လဲဆိုတဲ့မေကွန်းပြင်နောက်မေကွန်းတစ်ခုကလုံငယ်တဲ့ခုနှစ်ရက်ကလုခိုင်ခဲ့တဲ့အဓိကအလုပ်လုံငယ်တဲ့ခုနှစ်ရက်ကဘာလုခဲ့လဲပေါ့ဒီမေကွန်းကိုအခုဝင်းကြီးဦးမြင့်ကျန်နေပြီးတော့ဗကြုတ်ကြီးမင်းအောင်လှိုင်ကိုမေးမယ်ဆိုရင်လုံငယ်တဲ့ခုနှစ်ရက်ကလုံငယ်တဲ့ခုနှစ်ရက်ကဘာလုခဲ့လဲပုံကျဲခဲ့တယ်ပုံကျဲခဲ့လားအဲ့တော့နောက်ခုနှစ်ရက်ဘာလုမလဲဘောဆက်ကြွေးဦးမယ်ပေါ့အဲအဲ့ဒါမျိုးကိုကျွန်တော်ပြောတာအဲ့တော့အဲ့တော့ဒါစိတ်ဝင်စားဖို့ကောင်းတယ်နော်အဲ့တော့မို့ဒါစိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ခုနကကိုကျော်ကမေးတဲ့မေးခွန်းမေးမသွားခင်မှာပြန်ပြီးတော့ဖြေချင်တာကပြည်ရင်းစစ်ဖြစ်နေတဲ့အချိန်ခုနတိုင်းပြည်ရဲ့အနေအားတော်တော်များများအောင်လဲစစ်ကောင်စီကိုဆန့်ကျင်တဲ့အဖွဲ့ရဲ့ဖန်စီအဖွဲ့တွေကထိန်းသိမ်းထားတဲ့အချိန်ဖြစ်တယ်ဒီအချိန်မှာသကောင်စင်းထားကောက်တယ်အောင်မြင်မလားမအောင်မြင်နိုင်ဘူးလားကျွန်တော်ဖြေပတ်မယ်မအောင်မြင်နိုင်ပါဘူးသူတို့ရတဲ့ data တွေအချက်လက်တွေကလည်းမှန်မှုမရှိပါဘူး။နောက်ပြီးတော့ဒီအမေကွန်းတချို့ကြည့်တယ်ဆိုရင်ကြည့်မယ်ဆိုရင်လည်းဒါကသကောင်စင်းကောက်တာနဲ့မတူဘဲနဲ့တောင်းကျန်းသူစန့်ကျင်သတင်းကောက်တဲ့ပုံစံမျိုးဖြစ်နေတယ်လို့အထင်မှလည်းအပြင်မှာရောပြောနေကြတာရှိပါတယ်။ဆိုတော့ဒီချိန်မှာတစ်ချိန်တည်းမှာတိုင်းပြည်မှာရေကြီးနေတဲ့အချိန်ဖြစ်တယ်။အနာရဝယူထားတဲ့သူတွေကလည်းအကူအညီမပေးနိုင်ဘူး။ရေပေးတော့ခဲ့စခန်းသူတွေကိုတော့ပြန်ခိုင်းပြီးတော့ဒီကောင်စင်းကောက်ဖို့လုပ်ခိုင်းတာမျိုးဒီစီစဉ်တာတွေကျွန်တော်တွေ့ရတာရှိပါတယ်ဆိုတော့ဒါအပြင် fear လို့ခေါ်တဲ့အတိုင်းပြည်ကိုအကြောက်တရားနဲ့အုတ်ချုပ်ထားတဲ့အုတ်ချုပ်နေတဲ့အချိန်လေးဖြစ်ပါတယ်အဲ့တော့ဒီကောင်စင်းစစ်ပြီးဆိုရင်လည်းလက်နက်ကင်ထားတဲ့သူတွေ uniform ဝတ်ထားတဲ့သူတွေကအယုံလာပြီးအဲ့မှာတည်းကဒီကောင်အစ်စ်ခံဒီကောင်စင်းအစ်စ်ခံမဲ့သူတွေကလည်းကြောက်လန့်နေပြီသူတို့ကြိုပြီးပြင်ထားပြီးဒီမိကုန်းတွေဖြေဖို့အတွက်နော်သူတို့ကလည်းသူတို့ကကြိုပြီးပြင်ရမယ်ကြိုက်ကြိုက်မကြိုက်ကြိုက်ကြောက်တဲ့စိတ်ကြောင့်အကြောက်တရားကြောင့်သူတို့နဲ့ collaborate လုပ်ရတယ်ဟုတ်ကဲ့တချို့နေရာတွေမှာတော့ uniform တွေလက်နက်တွေကန်ပြီးတော့စစ်တာတွေရှိပါတယ်ဆိုတော့ဒါအပြင်ဒီတကောင်စင်းကောက်ဖို့ volunteer လုပ်တဲ့သူပေါင်း42000လို့ကျွန်တော်တို့သိရတယ်အဲ့ဒီ42000ကလည်းလေ့ကျင့်သင်တန်းပေးထားတဲ့သူတွေမဟုတ်တာကိုကျွန်တော်တွေ့ရတယ်အစလက်ဘူးတိုက်ပြီးတော့လက်ဘူးတိုက်ထားဖြစ်တယ်နောက်ပြီးတော့အစပြောခဲ့တယ်မေခွန်းနေရာလဲတပုံစင်းကောက်တဲ့တပုံစင်းကောက်တဲ့ပုံစံဖြစ်နေတယ်ဆိုတော့ data အမှန်ရဖို့ဆိုတာလည်းမဖြစ်နိုင်တလို့အောင်မြင်ဖို့ဆိုတာလည်းမဖြစ်နိုင်ဘူးဒီ data စင်းเนี่ยမြန်မာပြည်ခေတ်ဆက်ဆက်မှာဖြစ်ခဲ့တယ်လို့ပဲနောက်ပြီးတော့ဒီတအိမ်ဝင်လဲသူ minute 30ပဲသူတို့ကအချိန်တုံးဖို့ပေးထားတာရှိတယ်မိကုန်းမောင်းကလည်း60ကျော်ကျွန်တော်တို့ရှိတာကျွန်တော်တို့တွေ့ရတယ်ဆိုတော့
ဆိုတော့ခုနကျွန်တော်ပြောသလိုပဲ data အမှန်တရားဖို့ဆိုတာလည်းမလွယ်ဘူးဒါပေမဲ့မြန်မာပြည်တမန်ကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာပြည်မှာအခက်အခဲဆုံးကပါလေမြန်မာပြည်မှာအလုပ်လာလုပ်တဲ့ UN အဖွဲ့အစည်းပဲဖြစ်ဖြစ်နိုင်ငံခြားသားပဲဖြစ်ဖြစ် investor ပဲဖြစ်ဖြစ်သူတို့အဓိကပြဿနာအကြီးဆုံးရင်ဆိုင်ရတာပါလေဆိုတော့စင်စရာအချက်လက်ပဲမြန်မာပြည်မှာစင်စရာအချက်လက်အမှန်ဆိုတာမရှိနိုင်ပါဘူးဆိုတော့ဒီကိစ္စမှာလည်းကျွန်တော်မြင်လာတော့အခုလိုပုံစံမျိုးနဲ့ဆိုရင်တော့စင်စရာအချက်လက်အမှန် database အမှန်ထွက်ဖို့တော့မရှိဘူးလို့ကျွန်တော်ထင်ပါတယ်ဆိုတော့တစ်ဖက်မှာလည်းဟလာဒီစင်းရင်းကောက်မှုနဲ့ပတ်သက်ပြီးတော့ပြည်သူလူထုကြားထဲမှာစိုးရိမ်မှုတွေရှိနေကြတယ်ပေါ့လေဟုတ်ကဲ့သူတို့ရွေချက်ကဘလောက်ထိလဲဆိုတော့ပြောဖို့ခက်ပေမဲ့လူထုကြားထဲမှာဒီမေးခွန်းတွေနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေရှိရသူတစ်ဖြစ်တော့ဟလာဒီဆီအနာရှင်ကိုစန့်ကျင်နေတဲ့သူတွေကိုကောက်တဲ့စင်းလားဒီသူတို့တော်လန်တဲ့သူတွေကိုကောက်တဲ့စင်းလားဆိုပြီးတော့စိုးရိမ်မှုတွေရှိနေတာပေါ့လေတာနဲ့ပတ်သက်ပြီးလဲဆိုတော့ကျွန်တော်တို့2021မှာအာနာသိမ့်မီနိုမဲမှာ PDF တွေပေါ်ခဲ့တယ်ဓာတ်သုံးချောင်းတွေပေါ်ခဲ့တယ်ဓာတ်သုံးချောင်းကလည်းတန်းတန်းချီပြီးရှိတယ်ဟဲ့လားထောင်ခဲ့တဲ့သူတွေဟဲ့လားပြီးတော့စစ်ကောင်စီကိုဆန့်ကျင်ခဲ့တဲ့သူတွေရှိတယ်အာ CDM boycott တွေရှိတယ်ဆိုတော့ဒါတွေကလည်းဒီလူတွေကိုမေးတဲ့မေးခွန်း target ထားပြီးတော့မေးခွန်းထုတ်တဲ့မေးခွန်းအစ်စ်တွေပါလာတယ်ဆိုတော့လူတွေကြားထဲမှာလည်းစိုးရိမ်မှုတွေရှိတယ်တိုင်းသားနယ်တွေမှာလည်းစိုးရိမ်မှုတွေရှိတာကျွန်တော်တွေ့ရတယ်ဆိုတော့2021ကိုပြန်ကြည့်မယ်ဆိုရင်တမ်းမီလွတ်လပ်ပွင့်လင်းနေတဲ့အချိန်ဖြစ်တယ်။အဲ့ဒါပြည်သူပြည်သားတွေကလည်းဒီဆန်းဆန်းနဲ့ပတ်သက်ပြီးတော့သကောင်စင်းကောက်လာနဲ့ပတ်သက်ပြီးတော့ဟလာသူတို့ဘက်ကလည်းပူပေါင်းဆောင်ရွက်မှုတွေရှိတာကိုကျွန်တော်တို့တွေ့ရတယ်။ကုသင်းစီရင်ဆိုရလက်ထက်မှာလောက်ခဲ့ဒီဆန်းဆက်ကိုဒီသကောင်စင်းကောက်တာကိုအဲ့တုန်းကအကူညီခဲ့တာ UNPF ပေါ့နော် UN Population Fund ကနေအကူညီခဲ့တာဖြစ်တယ်။ budget ပေါင်း84သန်းသုံးဆွဲခဲ့တာကိုကျွန်တော်တွေ့ရအဲ့ဒီ data တွေကပို့ပြီးတော့မှန်နိုင်တယ်လို့အာသုံးသပ်ခဲ့တာရှိတယ်အဲ့ဒါတော့မှ2021အာဏာသိမ်းတဲ့ခါမှာ border list တွေမှာရင်းခဲ့တယ်ဆိုပြီးတော့ဟလာအဲ့အချက်ချက်အဲ့အချက်ကိုအဓိကအချက်တစ်ခုလေး ਨੇ ဟလာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်ကြီးမြောင်းလိုင်းပြောခဲ့ပြီးအာဏာသိမ်းခဲ့တာကိုကျွန်တော်တို့တွေ့ခဲ့တာဖြစ်တယ်ဆိုတော့ဒါပေမဲ့ဒီ sunset မှာတော့ဗိုလ်ချုပ်ကြီးမြောင်းလိုင်းဥဆောင်မိလို့တဲ့ဒီရကောင်စင်းကောက်တဲ့ပွဲကိုပေါ့နော်တရုတ်ကလွှင့်နိုင်ငံတကာထောက်ခံတာထောက်ပံ့တာလားမရှိပါဘူးဆိုတော့အခုထူးခြားတာတစ်ခုကမေကွန်ပေါင်း68ခုရှိတယ်ပြီးခဲ့တဲ့2014တော့မေကွန်ကမေကွန်ပေါင်း40ကျော်ပဲရှိတာကျွန်တော်တွေ့ရတယ်ဆိုတော့အခုထက်ဆင်မေကွန်တွေပါလာပါတယ်ဖြစ်စုမေကွန်တွေပါတယ်အဲ့ဒီမှာလုံခြုံရေးနဲ့ပတ်သက်တဲ့ကိစ္စတွေ privacy အဲသူတို့ရဲ့ပုဂ္ဂိုလ်ရေးကိစ္စတွေပါတယ်လို့လူတွေရဲ့စိတ်ထဲမှာစိုးရိမ်မှုတွေရှိတာတွေ့ရတယ်တိုင်းသားနယ်တွေမှာရောဒီပန်းသားနေတယ်မှာပြီးမှမှာပေါ့ဆိုတော့အဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ကိုကျော်ကဗာလေ့လာတာပါရှိလဲဆိုတော့ဒီမေးခွန်းနေတော်တော်များများတော့2014နဲ့2024မှာမေးခွန်းတော်တော်များများတော့အတူတူပါပဲဒါပေမဲ့ကွဲထွက်လာတဲ့ဟာတွေရှိတာပေါ့နော်အဲ့ဒီထက်မှာဒီစိုးရိမ်စရာတွေရှိတယ်ဆိုပြီးတော့ဟိုလူထုကလည်းစိုးရိမ်နေကြတော့ဒီတိုင်းသားအဖွဲ့အစည်းတွေတိုင်းသားဒေသတွေမှာလည်းစိုးရိမ်နေရရှိတယ်အထူးသဖြင့်တော့လာဒီတိုင်းရင်းသားလူမျိုးစုနာမည်မသုံးတော့တာရှိတယ်ပေါ့နော်ဆိုတော့အဲ့ဒီအပေါ်မှာလဲဒီတိုင်းရင်းသားတွေဘက်ကတော်တော်လေးစိုးရိမ်မှုရှိနေတယ်အဲ့ဒါဘာလဲဆိုတော့ဒီသူတို့ဟိုအိမ်တွင်းသုံးစကားဆိုတာမျိုးပြောင်းလိုက်တယ်အိမ်တွင်းသုံးစကားဘာစကားလဲပေါ့ဘာစကားသုံးလဲဆိုတဲ့အသုံးတော်မျိုးဆိုတော့ဒါမျိုးဆိုလို့ရှိရင်အများစုကတချို့နေရာတွေတော်တော်များများမှာဒီကရင်လူမျိုးဆိုပေမဲ့ဒါဒီပမာစကားပြောတာတော်တော်များတဲ့နေရာတွေရှိပေါ့ဒါဟိုသူတို့ကပမာဆိုတဲ့ပုံစံမျိုးတတ်မှတ်သွားမှာကိုစိုးရိမ်တာတွေရှိတယ်နောက်တစ်ခုကတော့တိုင်းသားအဖွဲ့အစည်းတွေဥပမာဝါလိုနေရာမျိုးမှာတွားပြီးတော့တောင်းတယ်ဆိုလို့ရှိရင်သူတို့ရဲ့ data အချက်လက်တွေကိုဟိုယူမလားဆိုတဲ့စိုးရိမ်မှုတွေကလည်းရှိတယ်ဒါကတော့နမူနာအနေနဲ့ပြောတာပုံတွေတော်တော်များများနေရာမှာအဲ့လိုမျိုးရှိတယ်နောက်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတော်တော်များများမှာလည်းအဲ့လိုမျိုးရှိပါတယ်ဒါကတော့သူတို့ရဲ့စိုးရိမ်မှုပေါ့နောက်ထပ်ဒီမှမှာစိုးရိမ်နေတဲ့မိခွန်းတွေရှိတယ်အဲ့ဒါတော့အဲဒီပေါ့နော်ဒီအိမ်အောင်စုတွေကိုစစ်ဆေးတဲ့အခါမှာစိုးရိမ်ရတဲ့အခြေအနေတွေပေါ့နော်နောက်လူငယ်တွေဆိုလို့ရှိရင်လည်းဒါဒီလက်ရှိဘယ်အတန်းကိုတက်နေတယ်လဲပေါ့ဒီကြောင်းပါလို့စက်မတက်တော့တာလဲဆိုရဲမိကွန်းကလက်ရှိတော်လန်ရေးကာလမှာဆိုလို့ရှိရင်တချို့ကကြောင်းမတက်ဘဲနဲ့ဒီစစ်ကောင်စီကိုစန့်ကျင်တဲ့ဟာတွေရှိတယ်ပေါ့နော်ဒါတွေကဒီအကြက်တက်ဖြစ်နိုင်တဲ့မိကွန်းတွေဆိုပြီးတော့စိုးရိမ်တာတွေရှိတယ်နောက်တစ်ခုကကြတော့ခုနကကျွန်တော်တို့ရှေ့မှာပြောခဲ့ပူပါတယ်အဲ့ဒါတော့လူငယ်တဲ့ခုနှစ်ယောက်ကဘာတွေလောက်ကင်ခဲ့တယ်လဲဟလာဟိုအဲ့ဒီအချိန်မှာဘာတွေအများဆုံးလောက်ကင်ခဲ့တယ်လဲဆိုတော့မိကွန်းပေါ့ဒါတော့နည်းနည်းခေါင်းစားတဲ့မိကွန်းမျိုးဖြစ်တယ်ပေါ့နော်နည်းနည်းလေးဟာတာလည်းနည်းနည်းဖြစ်တယ်ဆိုပြီးတော့ပြောနေကြတာပေါ့နော်နောက်ပြီးတော့နိုင်ငံခြားကိစ္စအော
โอเคဒီမှာနိုင်ငံခြားကိစ္စလည်းပါတယ်ပြည်ပသွားရောက်နေထိုင်ခဲ့တဲ့မြန်မာလူမျိုးတွေအကြောင်းပေါ့နော်ဆိုတော့အဲ့ဒီအရာတွေကလည်းတော်တော်လေးကိုအားလုံးအတွက်ဒီစိုးရိမ်စရာဖြစ်နေတဲ့အချက်လက်တွေလို့ပြောလို့ရတယ်အထူးသဖြင့်တော့လာနိုင်ငံခြားဒီမှာနိုင်ငံခြားရောက်နေတဲ့သူရှိလားမရှိဘူးလားလက်ရှိနိုင်ငံခြားမှာနေထိုင်တဲ့သူရဲ့အမိကဘယ်သူလဲလာအချက်လက်စုဆောင်းတာပေါ့ဗျာပြောရရင်တော့စာသုံးလုံးမေးခွန်းတွေပြောလို့ရတာပေါ့နော်တက်ဘလောက်လဲတို့ဘယ်တော့ထွက်ခွာသွားတာလဲတို့ဒါတွေကလာဒီ2021အာနာသိမ်းမှုနောက်ပိုင်းမှာအကြောင်းကြောင့်ထွက်ခွာသွားတဲ့လူတွေလည်းအများကြီးရှိတာပေါ့ဆိုတော့သူတို့ကဘယ်နိုင်ငံမှာလဲပါဒါတွေမေးတာပေါ့လေဆိုတော့အဲ့ဒီဟာတွေကသူတို့အတွက်စိုးရိမ်စရာတွေဖြစ်မယ်လို့ကဲကျွန်တော်ကသိချင်တာဒီမေးခွန်းတွေကိုမေးခင်ရင်ဖြေတဲ့သူကဘယ်တော့မှအောင်ဖြေမလဲဆိုတဲ့ကိစ္စအဲ့ကျွန်တော်မြင်တာဒါအလေညာဆင်းမဲ့ထွက်မယ်လို့တောင်းကျွန်တော်ကြိုးပြောတာဆိုတော့ဒီဟာကိုကျွန်တော်ဖြေပေးမဲ့သူကလည်းအမှန်ဖြေမယ်လို့ကျွန်တော်မထင်ဘူးတချို့ကလည်းဟိုတချို့ကလည်းကျွန်တော်တို့ဒီလိုခုဒီစကားဝိုင်းမတိုင်ရင်လေးမှာကျွန်တော် message တစ်ခုရတယ်ပြည်တွင်းကနေပြီးတော့border လဲဆွဲနေတယ်တဲ့စကောင်းစင်းလဲကောက်နေတယ်တဲ့ကျွန်တော်တို့ယူရလူငယ်တွေတော့ကုန်ထွက်ပြေးကုန်ပြီတဲ့ဆိုတော့အဲ့ဒါမျိုးပေါ့နော်ဆိုတော့ဟိုကျွန်တော်တင်တဲ့ဒီမေးခွန်းတွေကို minute နဲ့ဆက်တဲ့မှာဖြေနိုင်မဲ့သူကဘယ်လောက်ရှိမလဲမေးနိုင်မဲ့သူကဘယ်လောက်ရှိမလဲအခြေအနေဒီဘက်ကရောအမှန်တိုင်းပြောမှလားဆိုတဲ့ကိစ္စတွေအဲ့တော့ကျွန်တော်တင်တော့လူတိုင်းကတော့လုံလုံလေးဆိုးရင်တာပဲဘယ်မှမှန်ပြောမှာမဟုတ်ဘူးเนาะနောက်ပြီး2021နောက်ပိုင်းမှာထွက်သွားကြတဲ့လူတွေကအများကြီးပဲဆိုတော့လေဒီစစ်ထဲမှာဝင်ရင်ထွက်သွားတဲ့လူရှိတယ်စီးပွားကြောင့်ထွက်သွားတဲ့လူရှိတယ်နိုင်ငံကြောင့်ထွက်သွားနိုင်ငံကြောင့်ထွက်သွားတဲ့လူတွေရှိတယ်အဲ့ဒါမလားဒီတိုင်းမီမှာမနေချင်တော့ထွက်သွားတဲ့လူတွေရှိတယ်တိတိမင်ကောင်း200,000တောင်မဟုတ်ဘူးတိတိမင်မကောင်းတော့ကြောင့်ငှက်တဲကုန်ထွက်ပြေးတာဆိုတော့အဲ့ဒီအချိန်မှာဒီ data တွေကဘယ်တော့မှအမှန်ရမလို့မသိဘူးခုနဒါပေမဲ့ကျွန်တော်ပြောချင်တာခုနကိုကြော်ခါပြောသွားတဲ့ကိစ္စအတိုင်းအတာနေတယ်တိုင်းနယ်နယ်တွေမှာလည်းကျွန်တော်တို့နှမျိုးသုံးမျိုးရှိတယ်တစ်ကတော့ဒီစစ်ကောင်စီကထိန်းချုပ်ထားတဲ့နယ်မြေနံပါတ်2ကတော့ဒီဘက်က EAO နဲ့တောင်လိုင်းတပ်သားတွေတောင်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နယ်မြေတွေနောက်တစ်ခုက Gray Zone က Gray Zone လည်းရှိပါတယ်အဲ့တော့အဲ့ဒီအမှရှိတဲ့ data တွေစင်းတွေကိုကောက်မယ်ဆိုရင်တကယ်တကယ်အမှန်ရမှာလားကျွန်တော်ရနိုင်မယ်မထင်ဘူးဆိုတော့အဲ့မှာတွေကကျွန်တော်တင်တယ်ဒီစင်းစရာတွေကယုံကြည်စရာမကောင်းတဲ့ credible မရှိတဲ့အားတွေဖြစ်သွားမယ်လို့ကျွန်တော်ကတော့ထင်တယ်အဲ့တော့ NCA ထိုးထားတဲ့ဒေတာတွေမှာထွက်လာမဲ့စီးရင်စရာတွေစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါလည်းကျွန်တော်တစ်ချက်ဆောင်ကြည့်ရမှာအမှန်ပဲလို့ကျွန်တော်တို့ထင်ပါဒါပေမဲ့အဲ့ဒါတွေအကုန်လုံးကဒေတာတွေအကုန်လုံးကလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့ database ကို database ကိုရောက်သွားမှာလို့ကျွန်တော်တို့သုံးသပ်လို့မတေချာတဲ့အချက်လက်ချက်လက်တွေအကုန်လုံးဟုတ်တယ်မလားဒီတကောင်စင်းကောက်နေရတဲ့ပတ်သက်ပြီးတော့ကန့်ကွက်နေတဲ့ဒေါ်လာရင်းဖွဲ့စည်းတွေလည်းရှိတယ်တချို့နေရာတွေမှာဆိုလို့ရှိရင်ဒီအရာတွေကိုစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်လို့ရှိရင်စစ်တပ်လိုမျိုးသဘောထားပြီးတော့ရှင်းလင်းမှုတွေလုပ်မယ်ဆိုပြီးတော့ဟိုပြင်ညာထားတာတွေရှိရဲအခုရန်ကုန်မှာဆိုလို့ရှိရင်တချို့အုပ်ချုပ်ရေးမှုတွေကိုဖောက်ခွဲတိုက်ခိုက်တာမျိုးတွေတောင်းရှိနေတယ်ပေါ့နော်ဒီကဒီကနဲ့ပတ်သက်ပြီးလဲဆွေးနွေးပါဦးကျွန်တော်မြင်နေအဲ့ဒါတော့ရှိမှာပဲလေနော်ဆိုတော့ဟိုဒါပေမဲ့ဒီဘက်ကသွားတိုက်တဲ့အခါကျပြန်တော့လေအကြံဖက်သမားတွေဆိုတော့ခေါင်းစဉ်မျိုးမျိုးနဲ့ဆွဆွဲမယ်အာသူတို့ရဲ့လုပ်နေတဲ့အခုတကောင်စဉ်ကောက်နေတဲ့အလုပ်ကပဲ credible ရှိသူလိုမျိုးအလုံးကအရာကိုပဲ credible ရှိတဲ့ပုံစံနဲ့ तू ကလုတ်ပြနိုင်တာပေါ့နော်ဒါပေမဲ့ကျွန်တော်ထင်ပါတယ်ဒီလိုမျိုးဒီ15ရက်နေ့မတိုင်ခင်တို့ deadline မပြီးခင်အထိတော့တိုက်ခိုက်မှုတွေကတော့ရှိနိုင်တယ်ဒါပေမဲ့စစ်ကောင်စီလုတ်ချင်နေတဲ့အခုစစ်ကောင်စီကလုတ်နေတဲ့ပြည်လုံးကျွတ်အကောင်စင်းဆိုတဲ့လုပ်ငန်းကြီးကတော့ပြတ်သွားမှာလို့မထင်ပါဘူးဆိုတော့ဒီစစ်ကောင်စီအခုလုတ်နေတဲ့ပြည်လုံးကျွတ်မမြည်တဲ့ပြည်လုံးကျွတ်အကောင်စင်းကိုကောက်နေအတင်းကောက်နေဇွတ်ကောက်နေတော့ဗောနောပြောရမယ်ဆိုလို့ရှိရင်ဆိုတော့ဒီဟာဘာကိုသွားမြင်ရလဲဆိုတော့သူတို့ရွေချက်ထားပြီးလုပ်နေတဲ့ရွေးကောက်ပွဲကလည်းပြည်လုံးကျွတ်အထွေထွေရွေးကောက်ပွဲဖြစ်လာနိုင်စရာအကြောင်းမရှိဘူးဒါပေမဲ့အခုလုပ်တယ်လို့မျိုးရွေးကောက်ပွဲကိုလည်းလုပ်မယ်ဆိုတဲ့သဘောကိုရောက်လာဘူးအခုလုပ်နေတဲ့ပုံစံရွေးကောက်ပွဲကိုလည်းဒီလိုမျိုးလုပ်နိုင်လာဗောဆိုတော့ဒီရွေးကောက်ပွဲကိုနိုင်ငံတကာထောက်ခံမှုလည်းမရှိဘူးတရုတ်ကလွယ်လို့ဗောလေတရုတ်နိုင်ငံရဲ့ဝန်ကြီးမစ္စတာဝန်ကြီးလာပြီးနောက်ပိုင်းမှာအဲသူအာသခွန်ဆိုင်တယ်ဟလာဒီအလုပ်ကိုတွန်းလောက်လာတာပို့တွေ့ရတယ်ဒါကလည်းဒီလိုမျိုးဒီလိုဒီတကောင်စင်းကိုပြည်လုံးကျွတ်တကောင်စင်းကောက်ရတဲ့အကြောင်းအရာလည်း2025မှာသူတို့ပြင်ထားတဲ့2025မှာစက်ကောင်စီကပြင်ထားတဲ့ပြည်လုံးကျွတ်ဟလာရွေးကောက်ပွဲအတွက်လုပ်တဲ့ရွေးကောက်ပွဲအတွက်ပြင်တာလို့ပြောကြတယ်ဆိုတော့ကျွန်တော်နားလေတဲ့လောက်ကတော့2025မှာစက်ကောင်စီအနေနဲ့စက်ကောင်စီခေါင်းဆောင်အနေနဲ့ရတော့ရွေးကောက်ပွဲကိုမရရအောင်တွန်းနိုင်တဲ့သူနောက်မှာလဲတရုတ်ရှိတယ်ဆိုတော့တရုတ်ရှိတယ်ဆိုတော့ backing တကူသူရထားတယ်ဆိုတော့ယုံကြည်ချက်နဲ့လုပ်နေပုံရပါတယ်တော့လုပ်နေပုံရတယ်ဒါပေမဲ့သူနကကျွန်တော်တို့ပြောခဲ့သလိုဆွေးနွေးခဲ့သလို data တွေရော border list တွေရတယ်ခဲ့ရတနာအကြီးကြီးရှိနေတာကိုကျွန်တော်
တွေ့ရတယ်ပြီးလုံးကြွကြွမကြွကြနေပြီးတော့တခုတည်းလှုပ်လို့ရမယ်ဆိုရင်လည်းအတင်းလုံးဇွတ်လုံးမယ်ဆိုတဲ့သဘောပေါ့ဟုတ်တယ်သူကတော့ဂျေကော့ဘ်ကိုမရရအောင်တွန်းမယ်ဆိုတဲ့ပုံစံပါအခုတကောင်စင်းကောက်တဲ့ကိစ္စလည်းကျွန်တော်ထင်တယ်ပြီးသွားမှာပါသူ့ရဲ့စည်ရင်းနဲ့ထွက်လာတဲ့အခါတော့ကျွန်တော်ထင်တယ်တစ်ချက်စောင့်ကြည့်ရမယ်ထင်တယ်အဲ့ဒါစိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့ကျွန်တော်ကဒီ editorial talk မှာကျွန်တော်ကတော့ဒီစစ်ကောင်စီကောင်းဆောင်ရောစစ်ကောင်စီကောင်းဆောင်တွေကိုအကြံပေးတင်တာကတော့တကယ်တကယ်သူတို့စည်ရင်းကောက်ကြည့်တင်တာကတော့ပြည်သူဆန္ဒပြည်သူသဘောထားပဲအဲ့ဒါမလားဆိုတော့ဒါဆိုရင်တော့လစ်ပြီဒါဆိုရင်လစ်ပြီဒါလွတ်လပ်လပ်ကောက်ကင်ပေးတနက်မပါပဲနဲ့လူတို့မပါပဲနဲ့လွတ်လပ်တဲ့အဖွဲ့အစည်းတွေကကောက်မယ်ဆိုရင်တော့မြန်မာပြည်မှာရှိတဲ့ယဟန်တန်ကပြည်သူပြည်သားတွေရဲ့အနေနဲ့အနည်းဆုံး80ခန်းလုံးကျော်နည်းအောင်နည်းမလားမသိကနေပြီးတော့လက်ရှိအာဏာသိမ်းထားတဲ့စစ်ကောင်စီကိုဘလောက်မုန်းနှီးယွင်ရှာနေတယ်သူတို့ဒီအာဏာသူတို့ဘလောက်မုန်းနှီးယွင်ရှာနေတယ်ဆိုတော့ပြည်သူဆန္ဒပြည်သူသဘောထားအမှန်တော့သိရမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်သိတဲ့အကြံဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကလုံငယ်ကလုံငယ်ကခုနှစ်အတွင်းအလုပ်ချိန်အများဆုံးလုပ်ခံခဲ့တဲ့လုပ်ငန်းကဘာမျိုးစားလဲလုံငယ်ခုနှစ်အတွင်းကကျွန်တော်လုပ်ခဲ့တဲ့လုပ်ကတော့ Facebook မှာဒီနေ့ကိုအချိန်ပေါင်း10000နဲ့ဝင်ချင်တာကျွန်တော်တုံးပြီးတော့ဒါကတော့များဒါကမလေးဘူးပွင့်ကြည့်လို့ဘိုရဲဘိုရဲဘိုရဲတိုင်းပွင့်